ကျေးဇူးတော်ရှင်ဧကမဟာပန္နိတမိုးကုတ်ဆရာတော်ဘုရားကြီးမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော်တွင်29ရက်6လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောအနာ6မျိုးရှိသောခန္ဓာကိုယ်စူး6မျိုးစူးနေပုံတရားတော်အနာရပြည့်နေတဲ့ခန္ဓာကိုယ်လို့မှတ်ရအနာရပြည့်နေတဲ့ခန္ဓာကိုယ်လို့ဒီလိုရင်းမှတ်ကြနော်ဒါက အနာရပြည့်နေတဲ့နှလုံးနာနာကံဘဝကုမနဲ့နာသမျိုးရှိအဲ့ဒီနာသမျိုးရှိတာကိုအများတို့ကနာကျင်မှမသိတော့ဘူးသိတော့သိကြတယ်ဟုတ်လားအနာရကျင်မှမသိတော့ဓမ္မတွေသိတော့ဘူးနာကျင်မှမသိတော့ဒီစက်နေတော့သိတော့သိတော့ခါကြလို့ရှိရင်ဒီသိတွေကဘယ်ကကံဟိုကသိဒီကကံဒီကသိတတ်ဖို့ဒါကမဟုတ်ကအနာဘောတော့သူတို့ခံရတယ်ဆိုတော့ဘုံဘုရားကလာအနာကိုပေါ်လာတာပေါ့ဒါကဘုံနာရတာအကျိုးရှိတယ်သူကံရောရတယ်ခေါ်လိုက်ကြတယ်ဆိုတော့အနာဘောမှာအနာဆန့်တယ်ဆိုလို့သိနေကြတာနာဘောမှာငါဆန့်တယ်ဆိုတော့မင်းတို့ကောင်းတယ်လို့ရှိတယ်အဲ့ဒါနာရှိတဲ့ဘက်ကိုသိမတော်လို့ကျန်တော့အနာဖြစ်မရဘူး။ဒါကနာရရှိပြီးကြတာနေကြတော့အနာရှိမှမတူတဲ့ကျင်းနေတဲ့ပုဂ္ဂိုလ်တွေဒါကြတဲ့ဘက်ကတော့ကျင်းနေကြတော့သာရင်နဲ့ဒီသွားသာရင်နဲ့ဒီစားဒါကလည်းသူတဲ့သူသူတဲ့ကောင်းတဲ့ခါကြလို့ကျန်တယ်နာဘောမှာနာဆင့်တယ်သနာဘောမှာသနာဆင့်တယ်အနာဝိသုဒ္ဓိကလာလာတဲ့ကြောင့်ဒုက္ခဘောမှာဒုက္ခဆင်းတယ်ဆိုရင်အခုဆိုဘုရားကတော့ဘုရားတော်မှာပဲဆိုတာမှတ်ရမှာ။ဒါကြတော့ဓမ္မရဲ့ခန္ဓာကြီးကဘာမှသိပါလိမ့်မယ်။နာနဲ့နောက်ဆုံးတော့နေတဲ့ခန္ဓာကြီး။အဲဒီနောက်ဆုံးတော့နေတဲ့ခန္ဓာကြီးကိုသိရလို့သိကြတဲ့အခါကျရင်ဘယ်မှာသုံးလို့အနာဂတ်ရမှာပဲတိုးပွားမှာပဲဆိုတော့မလွယ်တော့ရှိရမယ်လို့မှတ်ထားဖို့ပါပဲအဲဒီလိုကငါစဉ်းစားမှဒီသိတဲ့တိုးဆိုတော့ဒုက္ခသံဃာဝင်နေတော့ပါပဲဆိုတော့စကားဟာဆိုရင်မှားတော့ဘူးလို့ဆုံးဖြတ်ပြီးဆက်ရလို့တော့အဲဒီကသံဃာနာရရှိပြန်သိတဲ့ကျူပြန်ဒါဆန်းဆက်တဲ့ဘက်ကလည်းမပါပြန်တော့သုံးမိသေးတာသုံးမိသွားရဒါရတဲ့ခါကျရင်အနာဘောနာဆင်းတဲ့သဘောရည်နဲ့ပဲတဲ့နေကြတော့တာပဲဆိုလို့ရှိရင်မလွယ်ဘူးလို့ပြောရမယ်။ဒါမျိုးပါပြန်အနာဘောနာနာဆင်းတဲ့ကိုရှင်းပြတော့မျိုးလုံးဆိုတော့ဒါပြီးသမေရအနာနာဆိုတော့အနာတော့ဒါကရောဂတော်လို့ခေါ်တာဒီလိုအနာကြီးกว่าဘယ်တော့မှမကြတော့ဟောထားတာဒီမှာရှိတဲ့ပုဂ္ဂိုလ်ကငြင်းငြင်းငြင်းဒုက္ခမရှိဘူးဒီတော့ပြောလို့ရှိရင်အနာပေါ်ရမယ်ဆိုတော့ကငြင်းဆန်နေဖို့မလိုတော့ပါဘူးမှန်တယ်လို့ဝန်ခံရမှာပဲအဲလိုဒါကအနာကိုဆက်ကြပါလို့ဆိုတယ်လုံးဒါဓမ္မတွေဆန်းဟောဒီပိုင်းရှိရမယ်ဆိုတော့ကံပြောင်းလို့ဆိုရတဲ့ခါကဥစ္စာရင်ဖြစ်တဲ့လူများတဲ့အောင်ဖြစ်တော့တယ်။ဘယ်လိုမှလည်းဆိုရတဲ့ညာနေပြီးတော့လူကျန်ကနေဆွဲလန်းကနေအားထုတ်ဆိုတော့ပြိဿမဟုတ်တာအခုပေါ်တာ။ဒါလည်းကနာဒီပိုင်းဆိုရတဲ့ခါကျလို့ရှိရင်ငြင်းမရနိုင်ဘူးနဲ့ငြင်းလို့လူကျန်ဉာဏ်နဲ့ဆွဲလန်းဉာဏ်နဲ့အထုဆိုတဲ့ဥစ္စာမျိုးပဲဒီတစ်ခုပေါ်လာတယ်ပေါ်လာတယ်တဲ့နှလုံးသားရှိဖို့လုံးကြနှလုံး
သူ့ကိုယ်နည်းတဲ့ဉာဏ်တစ်ခုပေါ်ပြီးတော့လာတော့ဉာဏ်နာမကဘူးဆိုတော့လောကမှာဥပါဒနာကမ္မဆိုတဲ့အနာဝိတ္တဝိပါဒပရိစ္ဆေသမုပ္ပါဆိုရရှိလို့တော့ဓမ္မကိုဒီလိုအပ်ပြီးတော့အာရုံကဆိုတော့ဒါတရားတဲ့ဆိုတော့ငါးရကံကြီးရှိတော့သမုဒ္ဒရာသစ္စာကိုပေါ်ပေါက်မလားဒါသမုဒ္ဒရာသစ္စာကိုပေါ်ပေါက်ပြီးကြတာလာတော့သစ္စာကိုဒုက္ခသစ္စာကျိုးလို့လုပ်တာဒုက္ခနဲ့ဒုက္ခသစ္စာကျိုးလို့ဆိုတော့ဆက်ပြီးကြတာနေတာပဲဟုတ်ပါသံဃာနာမှာသိဖို့နေတယ်တဲ့သံဃာသစ္စာကသိဖို့နေတယ်သံဃာနာဆက်သံဃာကိုအနာစစ်ကြောင်းကိုဆက်လာတယ်မှာပါသံဃာခန္ဓာကြီးကရောဂါပဲဆိုတော့အနာကြီးရအဲ့ဒီနာကြီးကိုအနုရမခံတဲ့ဆူရတုံးတယ်ဒီပိုင်းဆူရတုံးတယ်သောရရတယ်လို့ကျန်ကြအာရုံကဆူရတဲ့အခါကျတော့မျိုးလုံးကဆူရတဲ့မြင်တဲ့အနာဖြစ်ပေါက်တော့ပြီနောက်ဘယ်ကမှအနာဖြစ်ဆင်းတဲ့နာရှိတယ်။ဘာလဲအားထုတ်နေဆိုတော့နာရှိတယ်။ဓမ္မဝါဆိုဓမ္မဝါဆိုတာနာဝနာဆိုတဲ့ဇတိပရမရမတွေလွတ်ပါဘူး။အနာရှိတဲ့ပုဂ္ဂိုလ်ရှိတဲ့အတွက်ဒုက္ခနာပေါ်မှာဘာဝနာဆန့်လာတယ်လို့ကြံလို့ဆန့်မှတ်ပါ။သက်သက်ကောင်းကြောင်ရရငါတွေလည်းမယုံဘူးတော့ဘုရားရှင်ကကိုကြည့်ပါဖြစ်ကြလို့ဖြစ်ကြတယ်။ဘုရားရှင်ရဲ့ကိုကြည့်ပါဒီမှာဖြစ်ပြီးတော့ရမှာတော့ပထမဒုတိယရောတတိယဆက်ဆိုတော့သမုဒ္ဒရာသစ္စာဖြစ်တယ်။အဲဒီသမုဒ္ဒရာသစ္စာကိုနာဂဒုက္ခသစ္စာရှင်မလွတ်တော့ဘူးလို့ဆိုတာလည်းသူတို့လည်းရှိတယ်။ဟုတ်ရဲ့။အဲဒါပရိစ္ဆေသမုပ္ပါရှိတဲ့ပုဂ္ဂိုလ်ပေါ်လာလိမ့်မယ်နော်။ပရိစ္ဆေသမုပ္ပါရှိတဲ့ပုဂ္ဂိုလ်ပေါ်လာပါလိမ့်မယ်။ဒါကကောင်းတဲ့အာရုံနဲ့ဆိုတော့မျိုးလုံးကမြင်ကြတာမြင်ကြတာမကောင်းဘူးလို့ဆိုတာဒီကမကောင်းဘူးဒီဘာကဆိုရတဲ့အခါကျဒီမျိုးလုံးဖတ်နေတော့ကျွန်တော်ဒီဘာကဆိုရတဲ့အခါကျတော့မြင်လာတစ်ခုပေါက်မလာဘူးမြင်တဲ့ဆက်စုံနေဆိုတာငါပေါက်လာတော့ဒီနာရဲ့ဆိုတဲ့အနာဟုပေါ်ရပြီးကြတယ်ဘယ်တော့အနာမြင်နေအခုတော့တခါကြည့်ဖို့နိုင်ဘယ်မြင်တာတော့အနာဝိယမြင်တာတော့နေတာအဲ့ဒီမြင်တာကိုဒီဘာရင်သိရဆိုလိုက်တဲ့အခါကျတော့ရှင်းကောင်းတာဖြစ်ဟုတ်ကြဒီလိုကြည့်လာတော့ပြောကြမရှိပါဘူးဆိုတော့သမာဓိရဲ့ရည်ရှိမှုဥပါဒံရဲ့ရည်ရှိမှုတန်ဖိုးရဲ့ရည်ရှိမှုကိုမလာဘူးအဲ့ဒီလိုသိတာကနာကပြောင်းလို့သိတဲ့ကိုဝိပဿနာမရဏကြောင်းတော့မလာဘူးနာရှိတဲ့ပုဂ္ဂိုလ်ရှိတဲ့သူကငါးပါးမှတ်တာပါနာရှိတဲ့ပုဂ္ဂိုလ်ရှိတဲ့သူကငါးပါးမှတ်တယ်ဆိုတော့ကြာဒါကဓမ္မကိုအနာရှိမှမကြည့်တော့ရှိတဲ့သူရှိတဲ့သူကဒီကုက္ကနာရနေဒီသံဃာနာရီကရှိရတော့ဒီလိုလာပြောတာ20နာပြင်ခဏလာပြီးတော့ဆက်ဆက်ဘုရားသစ္စာဒီကနာကတခါသမုဒ္ဒရာသစ္စာဒီကနာရှိကိုတွန်းလာနောက်ကသစ္စာဒီကနာကနာကိုဆက်မလာဘူးဒါကြောင့်ရဟန်းတို့မြင်မြင်လေးသက်တဲ့ရဟန်းတွေမှာရှင်းဒီနည်းပါတော့ဆန္ဒမှုလားအဲ့ဒါဆန္ဒရတယ်သူတို့သစ္စာရှိတယ်ဒီလိုဆန္ဒပါပဲဒါနနဲ့သက်တမ်းတော့ယူပါတော့ဒီလိုနာဂတိကနေဆိုဒီကမြေတာလေအဲ့ဒါငါတို့သူလုံးလုံးသူကလည်းဒီကကတော့လို့ဆိုတော့အဲ့ဒါဘာမှမဆိုင်ဘူးတဲ့အဲ့ဒါဘာမှမဆိုင်ဘူးဓမ္မတွေဘုရားဘုရားကဒီဘုရားကလည်းဖုံးနေတယ်ဆိုနာတမျိုးပေါ့ဒီကလာသနာရကံကံကြီးတွေယူသိမှုတွေယူသိမှုတွေသံဃာနာတွေအနာစုကြောင်းတွေဘောတော့တာပေါ့ဗျာသံဃာနာဆိုတော့ဇာတိဆိုတာမရဏဆန္ဒကြီးကြားမရဘူးဟုတ်မလားအဲဒါကတော့အနာကြီးတဲ့ပုဂ္ဂိုလ်ဆိုတဲ့ပုဂ္ဂိုလ်ကအနာတိုး
နာရှိတဲ့ပုဂ္ဂိုလ်ရှိတဲ့ကျိုးမှုသို့ဒီကလာနာရတာကိုပြောဟောတော့ဒါလည်းနဲ့တန်ရုပ်ပါရတော့နော်ဒါကလည်းကြောင့်လေဆိုတော့မကန့်ဘူးမကန့်ဘူးဒါမကောင်းတာကိုမြင်ရတာဘယ်လိုကံလို့ပါကိုမြင်ရတယ်မတွေ့ကြတဲ့အာရုံနဲ့တွေ့ရတယ်ငယ်လုံးထားလိုက်တယ်ဆိုလို့ရှိရင်လည်းဘယ်အာရုံနဲ့ဒီငယ်လုံးနဲ့ဆွဲလိုက်တဲ့အခါမှာအာရုံကဆွဲလိုက်တဲ့အခါကျတော့ရှိရင်မြင်လို့တစ်ခုနဲ့တော့ပြင်ပါဆွဲလိုက်တဲ့အခါကျရင်လည်းနာမည်ဒေါသဆိုတဲ့ဘုရားသစ္စာကလာရရလာဒေါသကဘုရားသစ္စာကလာတော့ခေါ်ကြတာဝိသတိကသင်္ခါရနဲ့လက်လာတယ်ဒါနဲ့တော့ဉာဏ်တော့ရမကိုပြီးတော့တယ်နှလုံးဘက်ကနေသိတ္တကဘဂဝနာဘောမှာဒေါသကိုဒေါသဖြစ်ကြအာရုံကြီးကိုသိတဲ့ဖိုးလို့ဉာဏ်နဲ့ဒေါသနာကိုတောက်ပြီးကြတာသံဃာသဘောပေါ်မှာနာဂံတနှလုံးဘက်ကတော့ဘယ်လိုရှိသွားမရှိသွားဘူးတဲ့ဒါကနှလုံးဘက်ကအာရုံတစ်ခုကတွေ့ရတယ်ဉာဏ်နဲ့မှတ်တာအာရုံတွေ့ကြတော့ဘယ်လိုလဲဝိက္ခဝေငါဟုကနာရဖတ်တယ်အဲ့ဒီမှာမကနေပြီးဒီလိုကြားတယ်ဆိုလို့ရှိရင်ဒီမှာမတွေ့ဘူးဟုတ်ဒုက္ခလက္ခဏာမမြင်တဲ့သဘောလိုက်ရင်တော့ဝိဇ္ဇာသင်္ခါရဆိုတဲ့အနာကိုပေါက်တာပေါက်ပြီဝိဇ္ဇာသင်္ခါရဆိုတာငါ့ကိုပေါက်ပြီးတကားလာရင်တော့သင်္ကိုယ်ကအနာခံတာသိခေါ်နေတဲ့ခါကျတော့အနာတမျိုးပေါက်ပေါက်ပြီးပေါက်ဒါဖြင့်ဓမ္မကိုသင်္ကိုယ်ကယောဂတော့ဆိုတော့ယောဂတော့ဆိုတာအနာခံတာကြီးမှာအာယုရှိတဲ့ဆိုးတဲ့ခါကျတော့ဒုက္ခသင်္ခါရသုံးမျိုးပြီးတော့သမုဒယဒုက္ခတွေကဆက်လာတော့ဒုက္ခသစ္စာသုံးမျိုးပြီးတော့နောက်ကဒုက္ခရောက်เสียပြီပေါ်မလားမပေါ်ဘူးပေါ်မယ်ဆိုတာဒီကတော့ကြောင့်ဝါမလို့ဆက်ပါကြည့်တော့နည်းနည်းမျိုးလုံးခံတာနောက်ဆက်ပါကြည့်လို့ဘုရားဟောတော်မူတာဟုတ်တယ်ဟုတ်တယ်ခေါင်းကမဖွင့်တော့ဘူးဓမ္မလည်းမျိုးလုံးကိုဆန်းတဲ့ပရာမျိုးလို့ဆိုရင်ဆန်းတဲ့ပါရောကိုပြောမှာပရိစ္ဆေမုပ္ပါအလယ်ဟောတဲ့ပရိစ္ဆေမုပ္ပါနဲ့ဆန်းတယ်ဘုရားပြန်တတ်တဲ့ပရိစ္ဆေမုပ္ပါနဲ့ဆရာဆရာတဲ့ပရိစ္ဆေမုပ္ပါနဲ့ဒါဆိုဒုက္ခသိကြောင်းတော့ဆန်းတယ်ဒုက္ခသုံးကြောင်းတော့ဆန်းတယ်ဆိုတော့ဒုက္ခကဒီလောက်တော့ပါလားအာရုံတော်ဓမ္မတွေမသိကြားတဲ့တရားမှတ်တော့မျက်လုံးအဆက်ကိုဆက်လိုက်ပြီးရှင်းမှာနေကြတယ်ဓမ္မတွေမျက်လုံးအဆက်အဖုံးသက်ဆက်နေပြီဒါကြောင့်မိရရဆန်းတဲ့မျက်လုံးနဲ့ဆရာဓမ္မဆန်းတဲ့မျက်လုံးနဲ့ကျော်ဆန်းတာမိရရဆန်းတဲ့မျက်လုံးကပရိစ္ဆေမုပ္ပါသုံးခုပေါ်လာတဲ့မျက်လုံးကဘုရားနာမည်တဲ့ဒီလိုမျိုးစံကြတဲ့မျိုးလုံးကပရိစ္ဆေသမုပ္ပါသုံးခုဆက်တယ်မျိုးလုံးကြောင့်ပါတာဒုက္ခဖြစ်ကြောင်းမျိုးလုံးနဲ့ဒုက္ခသုံးကြောင်းမျိုးလုံးကြောင့်ပါတာဒါအတူရဘုနာနန္ဒေဆိုတာပေါ်လာလို့လားဒါကဘုရားနာမည်တဲ့ကဘုရားမြတ်တဲ့ဆိုတာရောပေါ်လာလို့လားဒါကြောင့်မျိုးလုံးခင်ဗျားတို့ဒါဆိုဘုရားမျိုးကမျိုးလုံးဆက်မှာဆိုတော့ဒီကရဏရဲ့မဆန္ဒဆန်းနဲ့ဆန်းလိုက်လို့ရှိရင်ကိုယ်ချင်းမျိုးကြီးရဲ့ဆိုတဲ့ဘောဟာပေါ်လာလို့ဒီမျိုးလုံးအဲ့ဒါကဘုရားအောင်နဲ့ဆန်းလိုက်တော့တဏှာရံကံတာငါတို့ဒီကနာပါဘူးတဏှာရံကံတာအနုတ္တရုံဆိုတဲ့မဆန္ဒအာရုံနဲ့ဆန်းလိုက်ကြတဲ့အခါကျတော့ဘောကလည်းသမဏအာရုံဥစ္စာတော်ကိုနှုတ်ဆက်တဲ့အာရုံပုံကိုနှုတ်ဆက်တာရုံဆိုတော့အလောဘအာရုံနဲ့ကြည့်ကြတော့လေဝိပ္ပတ္တခါရပြန်ပေါ်ပေါ်လားဒါတော့ဥစ္စာတော်မျိုးလုံးဘောက်ကပြိဿတော်မူကသုံးမျိုးမလားဒါနာကြည့်တဲ့ပုဂ္ဂိုလ်သူ့ပြတဲ့သုံးပြလာရဒါနာကုန်မျိုးရသုံးမျိုးရနာရဒီတကလာမျိုးတော့ဒီမှာရဒုက္ခပါမှာလို့
ဒီလိုကမှလည်းဆင်းရဲလို့ရတယ်တန်ခါမှာလည်းဆင်းရဲလို့ရမယ်ဆိုတော့ငင်းဖို့မလိုတော့ပါဘူးလို့ပြောတာဥပမာသက်သက်ပြမယ်ဥပမာပြဆိုဥပမာရှင်းရှင်းပြောကြပါဘူးနော်အိမ်မှာကြရဆိုတော့ပြောတော့အောင်ပြောနေတယ်သူ့ကိုငါကဆင်းရဲဆိုတော့လားငါနာတော့ဘူးဆင်းရဲနာတာပါပြောရမယ်နာတာမရရကြောင်းအားထုတ်မယ်ဆိုတော့နာတာအဲဒီကောက်တဲ့အတွက်မဘယ်နဲ့ရှင်းလို့ရှိတယ်ဆိုင်ကိုပဲရှင်းဖို့ဆိုတော့နာတယ်ဟုတ်တယ်နှလုံးခန့်တယ်လို့ဒီလိုရပါလားမခန့်တယ်လို့ဒီလိုရပါလားဒါဒီလိုပါမယ်ဒီလိုပါမယ်နှလုံးမခန့်တတ်တာနဲ့နှလုံးမခန့်လို့ဒီလိုကြလာရင်သာဝရံတုတ်တုအောင်ဖြစ်နေလို့ရှိနေကျန်လို့ရှိနေကျန်ကြောင်းကောင်းတယ်မလုံးမလို့မလာဘူးလားဒါမလို့ကနှလုံးလို့အနာရှိတယ်သူတော့မတိုးတာနဲ့ဒါကဟောတော့ပါဒါဆိုရတဲ့တိုးနေတာနဲ့ဓာတ်ပြုမှာတော့ဘယ်လိုမျိုးကြုံအစရှိနေတယ်ဓာတ်ပြုနေတာနဲ့ဘုရားကဘာမှကိုကြိုးရလဲမတတ်နိုင်တော့ဘူးဘယ်နဲ့ကျနေလဲအဒုက္ခတော့ဘူးဒီလိုကြံတဲ့တော့ကြောင့်ကြားလို့ဒီတော့ပြရမှာလည်းရမှာလည်းပြရမှာကျင်းရမှာလည်းကျင်းရမှာလည်းဆိုတော့ဘုရားရောရကံနဲ့ဆိုတဲ့လူကမှတို့ကျမ်းမှာကျမ်းဘုဒ္ဓံခံတဲ့လူကညာဒီလိုညာနေဘူးလားသဘောပါကြတယ်ဒါကဘာလို့လဲလုံးလုံးနဲ့လက်တော်ဆက်ဆက်ရဆိုတော့မျိုးလုံးကိုဖန်တာလို့ပြောဒါလားအတုလို့ကလုံးမဖန်တာလို့ဘယ်လိုလဲဆိုတော့ဒါဖြစ်တယ်ဆိုတော့ပြတ်တာကမှဒီလိုမျိုးမျိုးဆိုလို့ကျမ်းကုန်လို့ပေါ့ကွာအခုဒီလိုဇောက်တွေကကျမ်းတွေကတခါတော့အပေါ်ကကြားတယ်လို့ပြောလဲလို့ရတာမပြောတာဘူးနော်မပြောကကြားတယ်လို့အဲ့ဒါလည်းလို့ပြောမနေရဘူးဒါကြောင့်တော့ဒီလိုမျိုးအပြစ်ပါလားဆိုတော့လက်တော်ပြီးတော့ဆမ်းမှန်ပြီပြောရသုတ္တနိပတနာပြီးပြောစားမယ်ဆိုတော့မလာသေးဘူးသာရပါလို့ဉာဏ်ရုပ်ချက်ဖြစ်တာဒါကြောင့်ဘုရားဖြစ်တယ်မင်းတို့မသိဘူးလို့ဆိုပြီးတော့မှန်ပြောသွားဖို့ဆိုတာဟမ်မင်းတို့နာတော့တော့ရှင်းတဲ့ခါတော့မမကြည့်လိုက်မယ်ဆိုလို့ရှိရင်ပြန်ခဏကနာရရံကဒေဝဒကပုရိသေကလာလို့လားရုပ်ကသင်္ခါရမလာတော့ဘူးဒါကလည်းပြောတယ်ဒီကအိုးဆုံးပြီးဒီကဒါကြောင့်ဒီပြည့်တဲ့နေတယ်ဆိုတော့လက်ကထားမှမဖြစ်ဘူးဆိုတော့ဒီမိဘနဲ့မရဘူးမိဘကကြောင့်မလို့ဆိုပြီးတော့စက်လာအောင်မှဟမ်ဒါတော့ဒီလက်တော်ကြောင့်ဘုရားဆောက်ရတာပဲဆိုတော့ဒီလိုကိုလက်တော်ကြောင့်ဒီကအနိုင်ကြီးကြောင်းဟုတ်နောက်ရောက်ရနှိမ့်ဆက်နေတယ်ဆိုတော့ဘောကနားမလည်လို့ရှိရင်ဖြစ်ပြီးတော့ကောင်းတယ်ဘုရားကဒီလိုပြုပြရဘယ်တမ်းပါမှမဟုတ်ဘူးသူပြောတယ်တောင်းကြမလာဘူးလို့ဒါပဲဘယ်လိုလဲဆိုတော့ဘယ်လိုလဲဆိုတော့ဒီလိုပြန်ပြီးပြန်မဖိုးနိုင်တယ်နော်ဘယ်ဆိုတော့ဘယ်လိုလဲဆိုတော့ဆိုတော့ဒီပြန်ဖယ်ပြနိုင်တယ်ဘာလို့လဲဆိုတော့ဒါကြောင့်ဒီကဘနာရံကံကြောင့်ပြောလို့ပြောရတယ်ဒုက္ခဘူးကွာဘယ်ပါကြအဲ့ဒါအခုဆရာဘုန်းကြီးပြောနာကြတာသူနာသူ့ကိုနာကြတာဒီနေ့သူရနာကိုသူ့ကိုနာအနာသူ့ကိုရတရားနာကြတယ်တရားမှတ်ကြတယ်တရားကျိုးကြတယ်ဆိုတာသဘောကျဒါကြောင့်ဘယ်လိုလဲကဘယ်နာရှိကြုံกว่าလုံးနော်ဉာဏ်လေးဆိုတာကရှိတယ်ဉာဏ်လေးချင်းဆိုတော့သနာဝရံကံကတဏ္ဍာဉာဏ်နဲ့မုန်းလို့ဆိုတော့ဇာတ်တက်ကပြီးတော့တဏ္ဍာဉာဏ်လာရင်ဖြစ်ပြအိဋ္ဌဉာဏ်နဲ့ဖြစ်ပြအိဋ္ဌတယ်မသိလို့ဆိုဝိဇ္ဇာသင်္ခါရအနာတမျိုးပတ်ဒါကသံကောင်းကြောင်းမကြောင်းကိုသိရပါလားငလုံးမဖွင့်တယ်လို့သိရပါလားဟုတ်လားဒီမှာလည်းအင်းကြတယ်ဒီကောင်းလည်းအင်းကြတယ်ကံကမကောင်းတော့ဒီနဲ့ပဲ
ဒီဘက်ဆက်ဆုံးရမှာပဲဒီလိုပဲသွားရမှာဘယ်ကကိုမပါလောင်းတာကိုမပါမလုံးကနာဖြစ်တယ်တန်တာကြရမပါပါဘူးတဲ့ခဏဆိုဒါနဆိုတော့ဒီလိုမဟုတ်ပါဘူးနော်ဒါနဒီလိုမဟုတ်ပါဘူးတဲ့သူကြည့်တယ်မသင်္ခတ်တဲ့ဖြစ်တော့ဆက်ကြည့်ကြပါတော့ကြရလားတော့ဆက်ကြည့်ကြတယ်ဆက်ကြတယ်မြင်လို့ဆန္ဒတဲ့ခါကျတော့ဆွန်ဆဲလာနဲ့အားထုတ်တဲ့အမှန်ကြတဲ့ခါကျတော့ကိုယ်စုမှုတွေကလာကြတဲ့ဆက်ဆက်ပြီးတော့ဒုက္ခပေါ်နေတာပဲလှည့်လားဒါရမှာမလုံးတော့ကားနဲ့ကအနာရှိတာကိုခင်ဗျားတို့သူ့ကိုမှုလို့သူ့ကြည့်တဲ့ပုံစံကိုကြည့်ရတယ်ဒါကြလားငါကဆိုဒီလိုကပြင်ပြတဲ့နေလို့မရှိဘူးသူ့နှုတ်သွင်းတဲ့ပုဂ္ဂိုလ်သူ့ကိုပြန်ပြီးခုခံနိုင်တဲ့တော့ပြောတဲ့နေလို့မရှိလို့ဆိုရင်သူကြည့်တာတန်ကြဖြစ်တဲ့ဆင်းရဲကိုယ်ကသူ့အနာရှိတဲ့လူကနင်းရမှာရှိတဲ့တော့ရှိတဲ့တော့ဘုရားလာရှိတာကကိုယ်ကသိနေလို့ရှိတာအဲ့ဒါကံလားကွာဟုတ်ပါဘူးဆိုတော့ဒီကောင်ကရှင်းရဝင်ကြရောပေါ့ဟမ်ဘာကဒီတော့ဟုတ်ပါတယ်ဆိုတော့ရှင်းတော့ဒါကြောင့်နားကြားကြတယ်လေဖို့ဒီကနာသုံးမျိုးအပန်းရှိရတယ်အသက်ရှင်တာပေါ့ပြင်းလာသက်ဆုံးလို့ပြင်းလာကြားလိုက်လို့ရှိရင်ကိုယ်ကတောင်းလိုက်တယ်ခဏရတာတောင်းပါလားဟုတ်လားကိုယ်တော့မဲ့ပုဂ္ဂိုလ်အော်အောင်ကြားလိုက်ပြန်တယ်ဘာတော့ဒီလိုမလားဓမ္မညအတန်ကိုကြားကြတယ်အတန်လို့ပါလားသိပြပါလားကြားလို့သိပါလားသိပြပါလားလို့မသိကြလို့ရှိရင်ဝိဇ္ဇာတန်ခါရလာကြတာမလားဘူးလားဒါတော့ဝိဇ္ဇာကငါးဘက်ကတော့ဘယ်မျိုးလားအင်းဒါဆိုရင်ဒီလိုဥစ္စာနဲ့မျိုးရဘယ်လိုပြဿနာမျိုးကညာလို့ဘောကြပေါ့ဘယ်လိုမျိုးဟာဘယ်လိုကျုံသုံးရတဲ့မျိုးဘယ်လိုကျုံလာကြတော့လို့ပြောရင်ဘယ်လိုရှိလဲသူကနိုင်ဘူးဘောပါဟမ်အဲ့ဒီဘက်ကတော့ရှိရကြတယ်ကွာနားရောက်တာတော့လို့ပြောတယ်မလို့ဆက်ဟမ်မလို့တော့ငါတို့ကပေါ်ကြမကောင်းတဲ့ပရိသတ်တွေကသုံးလို့ရလောဘကပရိသတ်တွေကသုံးလို့ဘောဂကပရိသတ်တွေကသုံးလို့မနောကပရိသတ်တွေကသုံးလို့မလို့တတ်နိုင်ဘူးဆိုတော့ဒါမလက်တာရပါဘူးဘောပါဒါဒီကမှာဘာဒီကလုံလုံးတွေကလည်းဒီကရတာဆိုတော့အမှကိုလုံလုံးတွေရတယ်တဲ့ဒါမနောဘကဘောတော့ကြတယ်မှားရမယ်ဘယ်လိုမှတ်ကြဒါကြောင့်သာရဝိကမနောကံတို့ဒီမနောကံကအပြည့်ရှိလို့ဟုတ်လားသာရဝိကမနောကံတို့ကျန်မနောကံကအပြည့်ကြီးဆုံးဆိုတာကိုပြောကြတယ်အကျိုးဆုံးကမနောကံဟောဆိုလို့ရှိရင်မလောရဘူးအဲ့ဒါကြတော့ဘာမှတော့ဒီဆုံးမှမနောကံဆိုတာဟုတ်လားအမှန်ဒီကြောက်ဆိုရလာတာဆိုတော့ဓမ္မဟမ်ဘယ်မှာလဲမနောကံတဲ့မနောကဆိုနေတော့နောက်ကမနောတွေဆက်မနောတွေဆက်တော့မနောကမရှိတော့ဓမ္မကလည်းလည်းတော့သိကြမှန်းလဲဒါရတဲ့ဓမ္မကိုခဏတော့မှာဒီလိုတော့ဆက်တော့ဒီမှာဆက်ကြတာနဲ့ဒီကြတော့ဒီလိုရှိအနာဂတ်ကိုပေါ်နောက်အနာဟောင်းကိုရတဲ့အနာဂတ်အနာကိုပေါက်သုံးနေပြန်တယ်လို့မမြင်တော့ဘူးတဲ့ဒီနာကိုမျိုးကြီးမှမရဘူးရှိရင်ဘုရားကမင်းတို့ကကိုပြင်းနေတယ်ဆိုတော့အမှန်တရားမျိုးကိုပြောဖြစ်တော့ဖြစ်လို့အမှန်တရားမျိုးကိုပြောဖြစ်ပါဘူးဆိုတာမှတော့ကျန်လို့မှားတယ်ဒီလိုတော့သိရှိတယ်လို့ဟမ်မျိုးကမျိုးကတန်းနိုင်ရောက်ပြန်ရောက်ကြတာမျိုးလို့တန်းနိုင်ကြည့်ရတန်းနိုင်ပါဘူးဗျာဒါကြည့်ရတယ်ဒီဥစ္စာကဘုရားကပေးဖို့ဆိုတော့ကိုယ်တော်လည်းသိငါမျိုးကပေးတာ
ဓမ္မမျိုးရမှာသေးတယ်ဆိုတော့ဓမ္မတော်တော်လေးတော့ဒီကသေးကိုဆိုတာမိချတာမဟုတ်ဘူးပြောမလားအဲ့ဒါဓမ္မမျိုးရမှာတော့လို့ဒီလိုဆိုမှတ်ပါတော့ဘုရားမြတ်ကငါပြောမရှိလို့ရှိတာပဲကွာငါပြောရှိလို့ရှိတာပဲကွာဓမ္မမျိုးရမှာဓမ္မမျိုးကြတာလို့မဆက်တာဆိုတာဒုက္ခဟောနော်ဓမ္မမျိုးရမှာဆိုတော့ဘာပဲဓမ္မမျိုးကြတာဆိုဟုတ်တာပဲကွာပြောမလားအဲ့ဒါတော့ဟုတ်တယ်ဒီတိုင်းဆိုလို့ရှိရင်ဝိပဿနာမှာမကူလို့ရှိရင်ဒီလိုဝိပဿနာမကူလို့ရှိရင်အဲ့ဒါဝင်ကြရတာနော်ဒီလိုဆိုတော့ဒီလိုကြည့်ဆိုတော့ဒီလိုမျိုးသတိဉာဏ်အနိစ္စမရှိဖြစ်ဖြစ်အနိစ္စလေးဒီလိုဘာဝရံကံဆိုတော့ဒီကောင်းလို့ကလည်းမလားသောတာဒေါသပြုရဆိုတော့ဒီကောင်းလို့ကတော့ဘုရားသံဃာရဆိုတော့ဒီကောင်းလို့ကတော့ဖြစ်ဖြစ်နေတာကိုဖြစ်ဖြစ်နေတာကဝိဇ္ဇာကိုအဲ့ဒါလာငမိုးအဲ့ဒါကြောင့်ဘုရားမြတ်ကနာဟာဓမ္မရဲ့ဘုရားမြတ်ကသုံးခုသက်ရှင်နိုင်တယ်မျိုးလုံးတော့ကအဲ့ဒီမှာတော့ဘာမှမပတ်သက်ဘူးဘုရားဆိုဘုရားမနောဘုရားဆိုတော့ဒီလိုပြတ်နေတယ်ဆိုတော့ဘာလို့စောင့်ကြည့်နေမှသာဒီကြရမှာဆိုတော့ဘုရားမြတ်ကဘုရားကိုသာဒါမျိုးလားဒါကြောင့်ဒီဘုရားမြတ်ကရှိတယ်ဘုရားကရှိနေတာဒီဒီကနေ့လေဒီကလာရှိဒီဒီကနေ့ကလည်းမကနမကမနဲ့နေပြီးကြတာဒါကမှပဲဖြစ်ဖြစ်နော်ဒါတော့ဖြစ်ဖြစ်ရှင်းရတာလေကျွန်တော်တို့နောက်ပရိစ္ဆေကသုံးမျိုးလုံးဝတယ်မလားကြားတော့ကြားလို့ရှိရင်နာဘကသုံးမျိုးပါပြီရောဒါလိုဆက်ကြည့်တော့ကြံတယ်ကြံကိုပြုစုလို့ရှိရင်ပရိစ္ဆေကသုံးမျိုးမလာတော့ဘူးဆိုတော့ဒါရှိတယ်ရှိလို့မှာပဲဘောကြကြဒါပါလို့ရရှိတော့ရှိရမယ်ရှိတယ်ဉာဏ်နဲ့ရှိရမယ်ရှိတယ်ဟုတ်မခေါ်နိုင်တော့ဆိုလည်းမရဘူးဆိုဆန့်တာအဲ့ဒါမျိုးလုံးပိတ်ထားလို့လည်းနိဗ္ဗာန်မရဘူးမခေါ်နိုင်ရင်လည်းနိဗ္ဗာန်မရဘူးဆန့်တယ်လို့ဒီလမ်းတော့လည်းမျိုးလုံးဘုရားတဲ့နိဗ္ဗာန်တော့ကြားရလားမျိုးလုံးမခေါ်နိုင်လို့လည်းနိဗ္ဗာန်မရဘူးဆန့်တယ်လည်းနိဗ္ဗာန်မရဘူးညာမဆန့်တယ်လည်းရှိရင်လည်းနိဗ္ဗာန်ရဘောပါကြဒါကြောင့်မျိုးလုံးတော့ဆက်တော့မှန်တယ်ငါလည်းရေးကြည့်လို့ဆိုတော့ဒီဒီကံကိုဆိုရင်ဒီကြောရမှာဘုရားကသုံးမျိုးဆက်လောကစားတဲ့ဘုရားကတည်းကအဆုံးမတတ်တဲ့ဘုရားကတည်းကအစရောက်စားတဲ့ဘုံမျိုးလားဘုံမျိုးတော့ဆိုရတယ်ဒါကိုစာမှတ်တာဒါကြောင့်လည်းမြင်လို့မြင်လို့ရှိလို့ရှိဆိုတော့ဆရာဟာသိလို့ပုံပုံမှတ်ပါမှတ်လို့တော့ကဒီလိုပုံဒါမှတ်နေနဲ့ဒါမှတ်ကြတယ်မနပရိစ္ဆေကဘုရားသုံးခုစက်နေပါလို့ဆိုရင်မသိဘူးလားမနဆက်မှာပါဒီတိုင်းဒီလားမဆက်လည်းမရဘူးဒါမှမဆက်လို့မရဘူးသမထနဲ့ဆက်လို့ဆိုရရင်တော့တက်ဝိပဿနာနဲ့ဆက်မှာပါရင်ဘယ်ရင်ဆက်ဆိုဆိုတာမှတော့ပေါ်လာရှင်းတယ်ဒါမှတော့ဝါရမတွေဘယ်လိုကနေဒီကရာဒီပရိစ္ဆေကဘုရားသုံးခုလာတာတို့ကမလုံးဘူးပြီးဒီတိုင်းကိုအကြောင်းမျိုးကိုဒါကြရဲသုတ္တနိဗ္ဗာန်ဆိုသိကျမရှိဘူးလို့ဒီလိုခံရတယ်အနာပေါက်တာဒီမှာကမနဲ့ပြန်ပြလိုက်လို့ရမရဘူးလားဘယ်နည်းနဲ့ငင်းကြလို့ရသုတ္တမိစ္ဆာရှိရငင်းကြလို့မိစ္ဆာဆိုတော့ဒီကျန်ဆွဲလန်းအထုတ်ဆိုတာလာရည်သမာဓိကံကံပါလေဒီကျန်ဆိုရတဲ့ကဆွဲလန်းဆိုတာကအထုတ်ဆိုတော့ကံမဆိုတာအထုတ်ပေါ်ကြဒါဆိုရင်ငရေကြီးကဒီကောင်ကိုသိတော့ပြီငရေကညာနဲ့ဆက်ဆံမှာတိုင်းတယ်နော်ငရေကြီးကဒီကောင်ကိုအမေညာနဲ့ဆက်ဆံပြီးဒီကလာသူသိဖို့ရှိမှာကြတော့လေအစီအစီတောင်ရောက်မယ်ဆိုတော့ဒီလိုဆက်ရပတ်ပါဘ
ဘောကြလို့လားတန်ပြီးဘောကြနဲ့ဘုရားရှင်ကိုယ်တော်ကြီးကမှတို့တို့ရင်းနှီးကခေါ်တာမင်းတို့မှာဆက်လိုက်ကွာမင်းတို့မှာလည်းရေရဲနဲ့တောင်းရဲနဲ့ပြည်ပြီးလာပြီကွာရေရဲနဲ့ပြည်ပြီးလာပြီကွာအင်းကြီးရတဲ့ပြည်ပြီးလာပြီကွာသုတ်တံမှာလည်းပြည်ပြီးလာပြီကွာသိဉ္ဇံကရလည်းပြည်ပြီးလာပြီကွာဒါကဆန်းတာကဆောက်ပါဒီရလားရင်းနေဒါကဆောက်ပါဒီရလားဒီရလားလားငယ်တော့လောက်သွားတဲ့ခါကျတော့ရှင်ငယ်ဆုံးဆိုတာကသိကြကျန်တယ်အဲ့ဒါငယ်တော့ဘယ်နဲ့ဒီရဲလို့ပြောတာဟုတ်လားသိကြတန်တော့ပန်းတဲ့လေးကိုငယ်ကြည့်နေတဲ့ကမော့ကြည့်ရတယ်အခုဒါကဆောက်ပါဒီရလားဒီရလားငယ်တော့လောက်သွားတဲ့ခါကျတော့ရှင်ငယ်ဆုံးဆိုတာကသိကြကျန်တယ်အဲ့ဒါငါကဘယ်နဲ့ဒီရဲလို့ပြောတာဟုတ်လားသိကြတန်တော့ပန်းတဲ့လေးကိုငယ်ကြည့်နေတဲ့ကမော့ကြည့်ရတယ်မကြည့်ပါနဲ့ဆိုတော့ဒီလိုရင်ရတာရဲ့ခဏသံဃာရင်တော်မှစိတ်ကြိုက်တယ်စိတ်ကြိုက်တာပေါ့မတော်ဘူးလားပေါ်ပါပေါ်တယ်ကနားရတာအေးတယ်နားအေးနေသမ်းရဘူးဟုတ်လားနားရမေးကောင်းတယ်ဒီလိုတဲ့ရေးတယ်ဒီကဘာလို့အိမ်နေကြတာလဲဒါကနှာခေါင်းကတော့စမော်ပြီးတော့ရှိနေတာအောက်ဆက်ကျင်းအောက်ဆက်ကျင်းဒီမော့နှာခေါင်းကနှက်နေပြီကလေးနဲ့နေပြီဆိုတာတော့သဘောကျတော့ကောင်းမှများမှရှင်းတယ်နှာခေါင်းကမော့ပြီးလူကန်းလူကန်းရှင်းနေမှာရုပ်ရှင်နဲ့တောင်းတဆန်းတယ်နော်ဒါနန်းတွေတော့ကြောက်တာဟုတ်ဒါပဲကြတော့ဆိုအိမ်ကြီးရဲ့တဲ့မိဘကြောင့်နာကိုတည်းမရှိဘူးဘယ်လိုမျိုးဘယ်လိုရဲဆိုရမရှိဘူးဘောပါအိမ်ကြီးနဲ့ဟုတ်တယ်ဒီဘောကလည်းအိမ်နေရမှာကျန်းနေရမှာဆံရနေရမှာအခုနေရနေရမှာဒီတော့ဘုန်းနဲ့တဲ့ဒုက္ခမှာဒီကားတွေစားပြီးကြတာကျန်းအိမ်နေရမှာရှင်းတဲ့တော့ဘုန်းနဲ့ကွာကျန်းလားကိုဘောကလေမနောဘောကတော့ကျန်းပြီးနေရမှာဟိုကျန်းပြီးကျန်းမှာဆိုညောင်းနေပြီကွာဒီလိုတော့ကြောက်တယ်ဟိုမြောက်ကြီးမြောက်ကြည့်နေရမှာရှင်းတဲ့နောက်တိဆံနေတယ်အဲ့ဒါလူတွေကမှာတားအောင်ဆောက်အောင်ကြောင်းခိုင်းထားတယ်ရှိတယ်။ကျန်လူတွေဆွဲရအဲ့နေရတော့ဘိုးတဲ့ငါဥပမာပြမယ်။သွားတဲ့ကတားအောင်ဆောက်အောင်တယ်။ဒါကကျိုးဆောက်အောင်ကျိုးဆောက်ခြင်းနဲ့ပြီးသွားတယ်။ဒီလိုကလည်းသူ့ဒီကလည်းလဲထုံးသွား။ထုံးဒီကလည်းတန်ခါသွား။တန်ခါတဲ့ခါကျတော့သူတို့ကျင်းတားအောင်ဆောက်အောင်ဆွဲကြတယ်။ဆွဲကြရဘူး။အားကောင်းတဲ့အကောင်နောက်ကိုဒီလိုတော့မျိုးပုံပါရပါဝေးလားဘုရားအားကောင်းမိသားအားကောင်းအဲ့တော့မကြိုက်တဲ့ကောင်နဲ့မကြိုက်တဲ့နေရာရောက်ပြီးရမှာပဲမပြောရဘူးဘယ်လိုလဲကွာတဲ့မင်းတို့ကလည်းဒီပြောတော့တားရဆောက်ကောင်ဆိုတော့ရမင်းတို့တောင်ဘိုးတော်မင်းတို့ပြေးပြီးသားရေရဲပြေးပြီးသားပါရင်ကောင်းရမှာရောပြေးပြီးသားပါဒီသုတ်ကံမှာရောဒီရကြမှာရောဘုရားကြာကြမှာရောဒါကြောင့်ဆောက်ကောင်မင်းတို့ကသူတို့ဆွဲရပါကြလို့မင်းတို့ကဆွဲရမှာမရောဘောပါလားသူတို့ဆွဲရပါတော့ကြဆွဲရတော့မမျိုးဘူးနေရတော့မမျိုးဘူးနေရမမျိုးလို့ဆွဲရမှာမျိုးလားဟုတ်လားဒါကနံပါတ်ကြီးကားလို့ဆိုလို့ရှိရင်ဒီသောတာမဏေရေးကာလပတ်လုံးဆွဲရပါနေတာဆွဲရပါနာနေခြင်းကိုဒီခြင်းကိုဒီမနာဆွဲရပါနေတော့ကျင်းကြအဲ့ဒါကြောင့်မနေ့အိမ်မှာနေတဲ့ဆာမဖြစ်စီအဲဒီကဆွဲရတဲ့ခါကျလို့ကျန်တဲ့ကြရတဲ့နောက်ကနေတယ်ဒီကမလုံးမကဆော့ဟုတ်လားဒီလိုကခါကြတာတော့ဘာငါဆက်တော့ရန်လို့ဆန္ဒရပေါ့ပေါ့ဒီမှာတော့ပုဂ္ဂိုလ်မတတ်နိုင်ကြဘူးဆိုမှာမလားဘူးလားလူမျိုးဆိုရင်တော့ခါကြလို့ဆိုရင်ဒီမှာတော့တောက်ဖို့ဆောင်တယ်ဒီလိုတော့ခံပြီးအဲဒီနေနေနေဒီကပါသွားတာပေါ့အဲ့ဒါမင်းက
ကိုယ်တော်ရနေတဲ့နေရာရှိကြလားကားကံဆောက်ကံဆွဲရလိုက်နေရတာမင်းတို့ပိုင်ခါမှမရှိပါဘူးပေါ်ကြတယ်ဒီကြောက်ကြတယ်ကိုယ်တော်ကမရှိဘူးကားကံဆောက်ကံပါဆွဲရလိုက်နေတာဒီလိုရှိတာဘယ်လိုရမ်းသားလို့ဆိုလို့ရှိရင်ခဏကအိမ်တော်ကိုဆွဲရလိုက်ပြီဟုတ်ဒါကမှပြောရင်ဒီကနေ့အစ်စ်ဘောပါဆက်ဆက်ပါဦးလားဆက်ပါတယ်ဒီမှာရောဒီမှာလည်းကြားရတာဒီမှာဘာရောတန်းဆက်ပါအဲ့ဒါဒီလိုမျိုးတွေကစီကံအတူဆက်ကိုတန်းအကိုဆွဲရတဲ့အထဲမှာဒီလိုကအရေးကြီးတာဒါကြောင့်ဘာကြောင့်ဆက်ပါကျိုးစီကြောင့်ပြောမလားဒါကြောင့်အကောင်းကောင်းမရှိစားကောင်းကောင်းမရှိနေကောင်းကောင်းပြောကောင်းကောင်းဒါကြောင့်ဘာလို့ဆိုရပန်းလာဘူးလားလိုက်နေရတဲ့ဆိုကိုယ်တော်စီတပည့်ကမရှိဒါကြောင့်ဆက်တော့ပန်းလာရင်တဘောဆိုလိုက်နေရဘောလားအဲ့ဒါအလုသမားဖြစ်တဲ့ပုဂ္ဂိုလ်ကအလုံးလို့ပုံမှာသံဃာတော်လို့ဒီကုန်းကအမြင်ကြီးရအောင်လို့မန်တုတ်ကအတော့ပါဒါကမှလည်းညာအဆန်းဆက်ပြီးတော့လည်းကိုမရှိပါဘူးဗျာဘာပြောနေရလဲဘာဖြစ်တယ်လဲသုတများလုံးလို့ဆိုရင်တော့အဲ့ဒီကတတ်တယ်သုတများလုံးလို့ဆိုတော့မဟုတ်ဘူးတော့ဘာကြောင့်ဆက်တော့ဘာသာဆွဲတာလိုက်နေရလို့သုတများလုံးတော့ဟုတ်ဒီလိုလားဘယ်လိုဆိုရအဲ့ဒါမှဒီစနေသူတန်ရတာပဲမတန်ဘူးအဲ့ဒါဒီစနေသူဆွဲတဲ့ခါကျတော့ဒါကြောင့်ကျွန်တော်တို့ဒီကြရတယ်မမြဲနေကြဟာဘာလို့မမြဲတာတော့လို့မေးရတာလေသူတို့တန်ရဆွဲရလိုက်ပြီးတော့ပြေးနေရတာဗျာဒါကြောင့်သောက်ကောင်နဲ့ဒီတော့ဘာလို့ဆက်ပေါ်ဆွဲရတယ်ဒီကပြေကြရတာဒါကြောင့်ဒီလိုတော့အပြင်ဒါကြောင့်ဒါကတော့ကြာတုံးกว่าဒီစင်းရုပ်ကျုံနေတာဘယ်တော့ကြာတော့ဒီသောက်ကောင်ဆွဲရတယ်မလို့တန်ရလိုက်နေရတာတော့ကြာတုံးกว่าဆိုတော့ပေါ်လာတော့ဘာရင်ဘယ်တော့မနေရတော့ကွာဒီလိုဆိုတာဟိုကအမိုးလေးတဲ့ကိစ္စကသမီးဒီကတောင်းကြီးစမ်းဖတ်တာကအဟိုကဆွဲလိုက်အဒီကဆွဲလိုက်ဒီနာကြံရတဲ့မလာနိုင်ဘူးဒါတော့မှဆက်ဆက်ကြည့်နေတဲ့တကားတော့သိဝေဒီကလာနေတာကိုယ်ဆွဲပြီးတော့ဆွဲတယ်ဆင်းမှာအားပြတ်တယ်ဓမ္မကျမ်းကဒီလိုပြောလို့ဆိုရင်ဖတ်တယ်ဟုတ်လားဒီကံရဆိုတော့ဘုရားဝေရကြတော့အရေးကြီးတယ်ဒီကတော့ဒီလိုမျိုးကဘုရားလည်းမခံနိုင်တဲ့မုံတို့ဒီလိုမျိုးတော့ဘယ်လောက်များသလဲနေအကုန်ပဲကအကုန်ပဲဆိုတော့တကယ်ကျိုးဖြစ်တာကျန်ခတ်တယ်အခုတော့အားရမပြတ်ပါဘူးတဲ့ခင်ဗျားတို့သံဃာမှာဟိုဘက်ကြီးပြေးလို့မဆုံးဘူးဒီကနေ့ပြေးလို့မဆုံးဟိုဘက်တော့အဲခါမပြတ်ခေါင်းတယ်အမောဟကျင်းရလားဘာကျင့်နေကြဒီကဓမ္မတွေဒီတရားထုတ်ကြကြတယ်ဆက်ကြမမြတ်ဥမှန်တော့သဗ္ဗဝိတ္တရောဟိုတိုက်တာဆွဲတယ်ကွာရုပ်ကလားဘုရားကဆွဲလို့ဆွဲရဖို့ပါတော့လောက်ရမှာပဲဆိုတော့ဒီကအမှန်မှန်လို့ဘောကြအဲ့ဒါကိုခင်ဗျားတို့ဒီကောင်းကောင်းနေရခြင်းပဲရှင်းအောင်ကြည့်နော်ကောင်းကောင်းကြားရခြင်းဒီလိုကြားပါရမှန်တယ်ကဟိုငွေသွင်းတဲ့အဲ့ဒါကအဲ့မခံလို့ရှင်မကောင်းတဲ့အဲ့ဒါကသူ့မျက်နှာမြင်ရတယ်ကောင်းရဲ့ကောင်းရစေစားမပြီးဘူးမချဘူးကောင်းကောင်းစားရင်လည်းစားရတယ်ဒီမရှိဘူးတဲ့ဟိုမျိုးတော့ဆွဲတာပဲဒီတကားကဆွဲလို့စားတော့ရှိတယ်ဟမ်အမျိုးကဆွဲတော့မြို့ကကြောင်ရောက်ခါရှိသေးတယ်ဟမ်ဟိုမျိုးကနေဆွဲလိုက်တဲ့အခါကျတော့ဗန်းနေခဏဖလိုက်ပြီးကြည့်ရတယ်ဆိုတော့ကောင်းကောင်းစားခြင်းရှိရတယ်ကောင်းကောင်းစားခြင်းမရှိဘူးနော်အဲ့ဒီကနေမကောင်းတဲ့ဒီလိုစားတယ်ငါကောင်းမှာမရှိဘူးလားအဲ့ဒါတော့ဘယ်ဆန်းရတယ်တော့ဘယ်ဒီလမိုင်းအမိုးကကိုလည်း
ဒီကနေ့ကပြောအောင်ခေါင်းပါဘူးဘုရားလည်းမလဲရဘူးလားလဲရမှာပဲဒါကရံကြရပါလို့ရောက်နေတယ်လေနားကြားတယ်ကြားလို့ရှိရင်တော့ဒီလိုပဲနာသတိဒီနောက်ဒီကိုသိတဲ့နဲ့နည်းနည်းရှိတော့မှဆိုလို့ဒီလိုကမှဆိုလို့နားဘက်ကလည်းကြားကြတော့ဟုတ်အမေကဘယ်လိုတောင်းနေရရှိလို့ရံကတော့ဝဲတယ်ဘယ်နဲ့နေလဲကောင်းကောင်းတော့ရတယ်လားဘာသာဆွဲနေတယ်တော့ပေါ်လို့လားအဲ့ဒါမနဲ့မှာဘယ်ကြီးကကိုမျိုးရှိတယ်ဒါပြန်ဒါကမနဲ့လေအမြဲလိုက်နာနေရစားတော့ဆောက်တော့ဘာသာဆွဲတဲ့နောက်လိုက်နာနေရတော့ကြပါလေကိုယ်တော်ဆိုလို့ဘယ်ရှင်ပြောလို့မျိုးတွေလဲဟုတ်လားဘယ်ရှင်ပြောရဲဆိုတာကတော့ဘယ်တော့အောက်ရပြီးကြတာပဲကအကြောပါပဲဒါတော့မဝါလို့မရဘူးရတယ်ဒီလိုတကယ်ကဝါမမှန်တယ်ဒီကြားရတဲ့နည်းလေးဝါရရတာပဲရှိတာပဲသဘောကျကြဒီမှာတော့ဘယ်နည်းရှိတယ်ဘယ်ဟိုတိုင်းဒီတိုင်းအဖေကံတိုင်းကြော်ရတာဘယ်လိုပါရှိသေးလဲအဲ့ဒါကခဏရတော့မှာရှင်းလောကကြီးထဲမှာအယုတ်ဆိုးကြီးကံဒီမကောင်းဘူးမကောင်းဉာဏ်နဲ့ကြည့်တဲ့ပုဂ္ဂိုလ်ကရှိတဲ့ကိစ္စဒီမကောင်းဘူးမကောင်းချက်အဲ့ဒါကလည်းငါ့ကိုခဏကဉာဏ်နဲ့ကြည့်တဲ့ပုဂ္ဂိုလ်ကခဏတော့ကြည့်ရရင်ပါတယ်ပဲဒီကဆွဲလို့သွားပြည့်ဒီကဆွဲလို့လာပြည့်ဒီစားရလို့ကြာပြည့်ဟမ်ဒီလိုကိုယ်လိုသွားပြီးတော့ကဖုန်းကြည့်ရပြီအောင်ဘာမှဆောက်ဖုန်းဒါကြဘယ်ဆိုမှမနဲ့ဆိုပုဂ္ဂိုလ်ပိုင်းဆိုတာပြောစမ်းပါဟမ်အဲ့ဒါကမိစ္ဆာနိဗ္ဗာန်ဆိုတော့ကိုခံယူလို့ကောင်းတယ်ဒီတဏှာကဘယ်တော့မှမရှိတော့ဘူးဆိုတော့ဒီဆွဲရမှာတော့မရတော့မိစ္ဆာနိဗ္ဗာန်ဒုရနိဗ္ဗာန်လို့ဆိုတော့ဒီကဘောဇင်ဘာမှထောက်ကောင်နေမလို့မိစ္ဆာဒုရကပေါ်လာနမပေါ်လာဓမ္မသစ္စာနာပလားဟောဒါကမိစ္ဆာနိဗ္ဗာန်နိစ္စနိဗ္ဗာန်ကိုရောက်ပါမယ်။ဒီကနိဗ္ဗာန်ရောက်မှသိမှာပါပဲ။နိစ္စနိဗ္ဗာန်ရောက်မှသိမှာပါပဲဆိုတဲ့လေးကိုကျမ်းနိုင်ပါ။နောက်လို့ဆိုရင်တောင်းတော်တော်ဆိုတော့အနေမငယ်အသေးမငယ်သင်ကောဘောကြပါလား။ပါတယ်။ဟောလို့တောင်းတော်တော်ကြောင်းတယ်။အဲ့ဒါကတော့မှဒီဆောက်ကောင်မရှိရဘူး။အဲ့ဒါသူမပြောရင်သူကဖတ်နေတာပဲ။မေရမောလာမလောက်တော့ဘူးဆိုလို့ရှိရင်မေရထားဟုတ်လားမေကြောင်းမေကြောင်းကမလိုက်ရင်ထားရှင်ပါပဲအင်းလေးကအင်းလေးကနှိုက်ရဟန်းတာမလိုက်ရင်သူမှားကြီးပဲဆိုတော့မင်းကသာကောင်ဆောက်ကောင်လည်းအကျိတ်ကြည့်ကြလားမေးအကျိတ်ဒါကြောင့်ဘုရားကသာကောင်ဆောက်ကောင်ဝိနည်းဒီကမြင်ရင်กว่าဟုတ်လားနားနဲ့ဒီကမြင်ဆုံးกว่าဒါရှိနေနားနဲ့ကောင်းတဲ့ဒီကဘယ်လိုနဲ့กว่านั่นอยู่พอแล้วนะเวลาเนี่ยดูว่าอินกุยกว่ามีกุยต้องใจกว่าเอาเวลาเนี่ยนี่วิญญาณပြေးလာတာเวลาเนี่ยဘုရားကဒီလိုပြေးရဒီလိုဘယ်လိုမျိုးយ៉ាងကြိုက်တယ်ဆိုတော့ဘယ်လိုရတာလဲပြောတဲ့ကြိုက်တယ်ဆိုတော့ယေရှုသူ့မောင်းနေရင်ကြောက်ကြည့်ရတာပြေးပါလေမရဘူးပြေးတော့ကြည့်ရပြေးအဲဒီမှာလည်းဘုန်းကြီးကြီးပဲဆန္ဒကိုယ်တစ်ခုလုံးကမှန်စပြီးအိတ်ရှင်နေရတာဒီစိတ်ဘယ်မှာဆိုဒီတော့မိုက်ဆန်ဘောပါလားအဲ့ဒါတော့မနောဘကလည်းငန်းတယ်ဒီဟိုကျန်ဒီကျန်နေရမှာကျန်နေရလို့ဆိုရင်ဒီအငုံတယ်ဒီကျန်ရမှာဆိုတော့ဖုန်နေဒီငဝေးနေပါတော့လားအဲ့ဒါငါတို့ကတော့အိမ်မှာကျောင်းမှပြနေကြဆိုရတဲ့သိနေပါတယ်ကြည့်ရတယ်ဒါကရင်ဒါရင်ဆောက်ကောင်လိုက်ကျန်တယ်ဒီကဘယ်နေရာဆိုဟာဒီမှာနေနေဆိုတော့ဖမ်းပြီးဒီလိုရတဲ့ဘာသာဆောင်းတော့သူ့ဆိုနေဒီဘာသာဟုတ်လားဒီကတော့အဲ့ဒီဆိုရင်ဒီဆိုတဲ့ဒီပြညာပုံလိုက်ဟုတ်လားဒီကတော့ဒီဆိုင်နေတဲ့ဆင်းရဲဉာဏ်ကိုသိသိပုံလိုက်ဒီလိုမနေဘူးလားအဲ့ဒါကိုပန်းရကိုပုံလိုက်နေရတယ်ဓမ္မရေမပြတ်နဲ့ဆောက်တော့ကြောင်းခိုင်းတာဒါကြောင့်ဒုက္ခသစ္စာဆိုတာမနဝန္ထခိုင်းတဲ့ဒုက္ခသစ္စာတော့ကြမနလောက်ခိုင်းလို့ဘယ်လိုမျိုးဆိုတော့မခံရဘူးလား
ဒါကဒုက္ခသစ္စာကပေါ်လာပြီလားမနိုင်အောင်ကိုလိုက်နာနေရတယ်ဆိုတာလားဒုက္ခသစ္စာများလို့မင်းမျိုးပေါ်မှာသက်ပင်ကြီးဘာတွေရန်မျိုးပေါ်အခုကိုကိုယ်ကောင်ရှိတယ်လူကပြောချင်းအခန်းရတာဒီလိုကြည့်တယ်ဒီပြောဆိုတော့ခေါင်းနေတော့မဟုတ်ဘူးတော့ခေါင်းချက်ကောင်ကိုယ်ကောင်တောင်ရှိတယ်ဒါတော့မနာဝန်ထမ်းရတာနာဝန်ထမ်းရမနာဝန်ထမ်းဘယ်မဲ့လဲကျုံးနေလို့ရမျိုးလို့ဒီလိုနေကျုံးနေတာပဲဟမ်ဒီမဲ့လည်းဆိုတော့မနာတော့ဩမနာဝန်ထမ်းနေရဆိုမှတော့လေဒီလိုနဲ့ဒီကြော်တော့ဒီလိုနဲ့ဒီကျင်းတာပဲဆိုတဲ့ဒီလိုရှိတာပဲဟုတ်လားဒါကြောင့်ငါတို့ဒုက္ခလာတာဒုက္ခရောက်ဆိုလာတာလားဒုက္ခလည်းကျွန်တော်လာတာလားဆိုရင်မဘိုးကြီးရဲ့ကြက်တာဒီလိုရရင်ဆန်းလာမယ်ဆိုတော့ဒုက္ခလည်းကျွန်တော်လာတာပဲဘာအောင်ဆောက်အောင်ကျင်းမတည့်တော့ဘာအောင်ဆောက်အောင်ကြားရလို့လည်းဆိုရင်ဒီမှာလားဒုက္ခသစ္စာမသိလို့ရောက်ကျင်းမလားဘာမသိလို့ရောက်ဒုက္ခသစ္စာမသိလို့ရောက်လာကြတာဆိုတော့ဒါကြောင့်ပထမအတွက်ဆိုတာအဝိဇ္ဇာသင်္ခါရဣသိညာဒုက္ခသစ္စာမသိဒါကြောင့်ဒုတိယအတွက်ဆိုတော့ဒုက္ခသစ္စာကိုရမလားပထမအတွက်ကသမုဒယသစ္စာအကျဉ်းနံပါနော်ဒုတိယအတွက်ကဒုက္ခသစ္စာသိလို့ရတာလားမသိလို့ရဒီလောက်တယ်ရကြတော့ဘာကြောင့်ဆက်တယ်မလုပ်ရကျောင်းနေရတော့နာကျောင်းမကျောင်းနိုင်ရင်လည်းသူတို့အလိုကြည့်ပြီးသိသွားကြကြလားဘာကြောင့်ဒီကောင်လက်ဆင်းမှာပဲသိအဲ့လိုရကြလားအဲ့ဒါရတယ်ဆိုတော့မဟုတ်ဟာ哇，这个关系来说，这个是这样说吧呢？这样了，这个关系来说，他这个说吧呢，他讲我们男的就是大家在一起呢，没一起呢，而且你说到在哪个？我说你说他们你问下来了，没呀？不是，没那么困难，搞的，真的，我讲。ဒီဟာကလည်းဒါကြောင့်ဆောက်ကောင်နိုင်ငံကြီးဒုက္ခနိဗ္ဗာန်အလုပ်ကိုမလုပ်လို့ရှိရင်ဒါကြောင့်ဆောက်ကောင်စိတ်ကစားလိုက်ငင်ကိုမနိုင်လို့မနိုင်လို့ရဆက်ပါရာဇုမနိုင်လို့ဟုတ်လားဒီကြောင့်မှဆက်ပါတော့ကြနံကိုမနိုင်လို့ဘယ်လိုပဲကောင်းနေဆက်ပါရာဇုမနိုင်လို့အိမ်ကမှုလို့ဆက်ပါအဲဒီကိုယ်ဒုက္ခမနိုင်လို့သောဘုရားဒုက္ခဆက်ပါမနောစိတ်ကိုမနိုင်တဲ့မြောက်ကဘုရားမြတ်မောဆက်ပြီးဆက်တော့ဒါကိုနေရာအမြဲတမ်းဒီလိုမရှိသေးတဲ့ဒုက္ခမဟုတ်ရရင်ဒီကလာဓမ္မတွေမထားနိုင်တဲ့ကာလပတ်လုံးချင်းဆွဲရပန်းမဟုတ်လို့ထားနိုင်လို့ရှိရင်တော့သူတို့ထောက်ကောင်ကြရင်တိုင်းကြီးလာဝဲရမလားထောက်ကောင်လုံးပါတော့တိုင်းကြီးလာတော့မှခေါ်နိုင်မှာလို့ရတိုင်းကြီးလာနဲ့မနာနဲ့ကိုယ်ကသိကိုယ်ကသိရင်အဒီမနဲ့နေရရှိသေးတယ်ရောတယ်ကောင်းလားကိုယ်ကမဟုတ်ရင်လည်းကိုယ်နေရလို့ရှိရင်ကိုယ်စီရမှာသူတို့လာကြရမှာကျမ်းလားအဲ့ဒါမဟုတ်လို့တရားကိုနဲ့ပြန်မှာဟောကြားရင်းလာကြည့်ကြောကြတယ်အဲ့ဒါမဟုတ်လို့တရားကိုနဲ့ပြန်မှာဟောကြားရင်းလာကြည့်ကြောကြတယ်